မင်းကလေးတယောက်ဟာနောက်ကနေဒေါသတကြီးရှောက်လာပြီးနောက်ထပ်မင်းကလေးတယောက်ရဲ့ရှေ့မှာရက်လိုက်ပါတယ်ပြီးတော့သူမကိုပါရိုက်လိုက်ပြီးမင်းနာမည်ဟေလီဟုတ်တယ်မလားမင်းငါယောက်ျားစီကိုနေတိုင်းဖုန်းခေါ်နေတာအခုတော့ကြည်ကောင်းအောင်ဝစ်စားထားပြီးဒီလောက်ရှက်မရှိတဲ့အလုပ်မျိုးလုပ်လိုက်မယ်လို့ငါမထင်ထားဘူးလို့ပြောလိုက်ပါတယ်မာလာကဒေါသကြီးနဲ့ပဲဟေလီလဲငါဟေလီဆိုတဲ့သူကိုလုံးဝမသိဘူးလို့ပြန်ပြောပါတယ်အမာကအော်ဒါဆိုငါလူမားသွားတာထင်တယ်လို့ပြောပြီးထွက်သွားဖို့ပြင်ပါတယ်ဒါပေမဲ့မာလာကသူမရဲ့လက်မောင်းကိုဆွဲဖမ်းပြီးတားလိုက်ကဒေါသတကြီးနဲ့မင်းငါကိုပါရိုက်ခဲ့ပြီးအခုအတိုင်းထွက်သွားမလို့လားတောင်းပန်ဆန်းလို့ပြောပါတယ်အမာကလည်းဒေါသတကြီးနဲ့ပဲသွားဘသူကိုမဆိုသွားမေးကြည့်လိုက်ငါဘဝမှာဘသူကိုမှလက်အုပ်ချပြီးမတောင်းပန်ဘူးအခုဖယ်ဆန်းလို့ပြောပြီးထွက်သွားဖို့ထပ်ပြင်ပါတယ်ဒါပေမဲ့မာလာကဒေါသတကြီးနဲ့သူမကိုတားလိုက်ပြီးပါရိုက်ချက်ပြင်းပြင်းတစ်ချက်ပြန်ကျွေးလိုက်ပါတယ်အမာဟာအလွန်မင်းဒေါသထွက်သွားပြီးမင်းလိုကောင်မဆုပ်ကငါ့ကိုလက်ပါရဲတယ်ပေါ့ဟုတ်လားငါယောက်ျားကဘသူလဲဆိုတာမင်းသိလို့လားမင်းရှိမှမြင်နေရတဲ့ကုမ္ပဏီကိုတွေ့လားသူကနယ်စင်ကုမ္ပဏီရဲ့အထွေထွေမန်နေဂျာကွမင်းလိုလူမျိုးတွေကသူ့ဘေးနားမှာဝိုင်းဝိုင်းလည်နေတာသူကမင်းလိုစင်းရဲသားတွေကိုပွေရွက်စိတ်တကောင်လို့နင်းချေပစ်နိုင်တယ်အခုချက်ချင်းသူ့ကိုငါဒီကိုခေါ်လိုက်ရင်မင်းတစ်သက်လုံးမှတ်သွားလောက်အောင်ခံစားရစေရမယ်အခုပဲသူ့ကိုငါဖုန်းခေါ်မယ်လို့ပြောပြီးဒေါသတကြီးနဲ့ဖုန်းထုတ်ကယောက်ျားဖြစ်သူစီဖုန်းခေါ်လိုက်ပါတယ်ထိုအချိန်မှာပဲမက်ဆီရဲ့ဖုန်းမိလာပါတယ်သူကဖုန်းကိုကင်လိုက်ပြီးဘာဖြစ်လို့လဲလို့မေးပါတယ်အမ်မာကဒေါသတကြီးနဲ့မင်းရဲ့ကုမ္ပဏီပြင်ပမှာမင်းကလေးတယောက်ကငါ့ကိုရိုက်လိုက်တယ်ဒီကိုမြန်လာခဲ့လို့ပြောပါတယ်မက်ကလည်းဒေါသတကြီးနဲ့ငါမိမကိုလက်ရဲစက်ရဲလှုပ်ဝန်းတဲ့သူကဘာတူလဲရှိတဲ့နေရာမှာပဲနေခဲ့အခုချက်ချင်းငါလာခဲ့မယ်သူ့ကိုငါအပြတ်သက်ဆုံးမပေးမယ်လို့ပြောပါတယ်အမ်မာကပြုံးလိုက်ပြီးမြန်လာခဲ့လို့ပြောပါတယ်ဖုန်းချပြီးနောက်သူမကမာလာကိုဒေါသတကြီးနဲ့ငါယောက်ျားအခုလာနေပြီးသူမင်းကိုဆုံးမလိုက်မယ်မင်းရဲ့ခြေထောက်တွေကိုရိုက်ချိုးပစ်လိုက်မယ်ပြီးခဲ့တဲ့အပတ်ကတင်သူကုမ္ပဏီကလုံခြုံရေးဝန်ထမ်းတယောက်ရဲ့ခြေထောက်ကိုရိုက်ချိုးလိုက်တာအခုထိဆေးရုံမှာရှိသေးတယ်လို့ပြောပါတယ်အဲ့ဒီနောက်မှာတော့မာလာကုမ္ပဏီကလက်ထောက်ဝန်ထမ်းရောက်လာပြီးမမကြီးကုမ္ပဏီထဲမှာအရေးကြီးတဲ့အစည်းအဝေးတစ်ခုရှိနေလို့ခေါ်နေကြပါတယ်လို့ပြောပါတယ်မာလာကသွားနှင်းတော့ငါလာခဲ့မယ်10မိနစ်လောက်စောင့်ပါမကြခင်ရောက်လာခဲ့မယ်လို့ပြောပါတယ်လက်ထောက်ဖြစ်သူကလည်းကောင်းပါပြီမြန်လေးကြွခဲ့ပါဦးရှင်လို့ပြောပြီးထွက်သွားပါတယ်အမာကလောင်ပြောင်တဲ့လေတံနဲ့အော်ဒါဆိုအမတ်မင်းကလည်းကုမ္ပဏီပိုင်ရှင်ပေါ့ဟုတ်လားမင်းရဲ့ပုံစံကိုကြည့်ရတာတော့အဲ့ဒီလိုမဟုတ်ပါဘူးတောင်းရန်စားတောက်တဲ့စင်ရဲသားပုံစံပေါက်နေတာမင်းမှာကုမ္ပဏီရှိတယ်ဆိုတာငါမယုံဘူးဒါတည်းမကသေးဘူးမင်းရဲ့ကုမ္ပဏီကငါယောက်ျားရဲ့ကုမ္ပဏီကြီးကိုဘယ်တော့မှရှင်းနိုင်မှာမဟုတ်တဲ့အတွက်မင်းငါယောက်ျားကိုဘာမှလုပ်နိုင်မှာမဟုတ်ဘူးလို့ပြောပါတယ်ရုတ်တရက်မက်ဆီရောက်လာပြီးသူ့မိန်းမကိုမင်းကိုဘသူကရိုက်ရဲတာလဲဒီနေ့တော့သူ့ကိုငါလွတ်မပေးဘူးလို့မေးပါတယ်အမ်မာကဒီမိန်းကလေးပဲငါ့ကိုရိုက်တာလို့ယောက်ျားဖြစ်သူကိုပြောပြပါတယ်မက်ကဒေါသတကြီးနဲ့စိတ်မပူနဲ့သူဘသူပဲဖြစ်ဖြစ်သူ့ခြေထောက်တွေကိုငါရိုက်ချိုးပစ်မယ်ငါ့ကိုဘသူမှဘာမှလုပ်လို့မရဘူးလို့ပြောပြီးမာလာကိုဒေါသတကြီးလမ်းပြောဖို့ပြင်လိုက်စင်ပါပဲသူလုံးဝထိတ်လန့်တုန်လှုပ်သွားပါတယ်သူကပြတလဲနဲ့မမကြီးကဒီမှာဘာလုပ်နေတာလဲခင်ဗျာလို့မေးလိုက်ပါတယ်အမ်မာကအန်အော်တကြီးနဲ့သူကရှင်းရဲ့အထက်လူကြီးလားသူကရှင်းကုမ္ပဏီရဲ့ပိုင်ရှင်လားငါတကယ်မသိခဲ့ဘူးသူကတာမန်မိန်းကလေးတယောက်ဒါမှမဟုတ်တာမန်ကုမ္ပဏီအသေးစားလေးရဲ့ပိုင်ရှင်ပဲဖြစ်မှာပါလို့ထင်နေတာသူကခနဲစင်လူမျိုးကုမ္ပဏီကြီးရဲ့ပိုင်ရှင်ဘယ်လိုလုပ်ဖြစ်နိုင်မှာလဲသူဝတ်ထားတဲ့ပုံစံကိုပဲကြည့်ဦးလေလို့ပြောပါတယ်မက်ကဒေါသတကြီးနဲ့သူကငါတို့ကုမ္ပဏီရဲ့ဥက္ကဋ္ဌကြီးပိုင်ရှင်ကွာလို့ပြန်ပြောပါတယ်အမ်မာကစွန့်သွားပြီပါလို့ညှိတွားလိုက်မိပါတယ်မာလာကဒေါသကြီးနဲ့အခုတော့မင်းသိပြီမလားငါကဘသူလဲဆိုတာပြီးတော့ငါရှိမှမင်းယောက်ျားကဘာကောင်းလဲဆိုတာကိုရောပေါ့မင်းစောစောကပြောတော့မင်းယောက်ျားကငါ့ကိုပွေရွက်စိတ်တကောင်လို့နင်းချလိုက်မယ်ဆိုကဲအခုမင်းယောက်ျားကိုပြောလိုက်လေတတိရှိရင်ငါ့ကိုလာထိခိုင်းလိုက်ဒီနေ့ကစပြီးမင်းယောက်ျားဟာငါကုမ္ပဏီမှာနေရာမရှိတော့ဘူးသူအဲ့ဒီလောက်မှန်တက်ပြီးဂုံယူနေတဲ့အလုပ်ပြုတ်သွားပြီးဒီကနေအခုချက်ချင်းထွက်သွားကြစမ်းလို့ပြောပြီးဒေါသတကြီးနဲ့လှည့်ထွက်သွားပါတော့တယ်